Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာလည်း build guide လေးတစ်ခုကိုထပ်လုပ်ပေးမယ်ဒီ video မတိုင်ခင်တုန်းကတင်ခဲ့တဲ့ build guide ကဒါ gaming oriented build guide ပေါ့နော်ပတ်စံအများကြီးမကုန်မင်းနဲ့ gaming experience အကောင်းဆုံးရအောင်ဘယ်လိုဆင်မလဲဆိုတဲ့ build guide ဒီနေ့ video ကကြတော့ gaming မှာ gaming ပဲလုပ်မယ်ကျန်တဲ့တခြား streaming တွေပါတယ်လည်းမလုပ်ဘူး video editing ဘာညာလည်းလုပ်စရာမလိုဘူးဘာ productivity မှမလုပ်ဘူး game ပဲဆော့မယ်ပတ်စံညံ့ဆဆတော့သုံးလို့ရတယ်ဒါပေမဲ့ unlimited money ရှိနေတာမျိုးတော့မဟုတ်ဘူးပေါ့နော်ဆိုပတ်စံကိုအထိပ္ပယ်မရှိရလောက်အောင်အများကြီးမကုန်မင်းနဲ့ပတ်စံ amount တစ်ခုနဲ့အကောင်းဆုံး gaming experience ရအောင်ဘယ်လိုဆင်မလဲဆိုတာကိုကျွန်တော်တို့ဒီနေ့ပြပြပေးသွားမှာဖြစ်ပါတယ်ဆိုတော့ထုံးစံတိုင်းပဲကျွန်တော်တို့ရဲ့ build guide တွေအကုန်လုံးကို check case ကနေပြီးတော့ကူညီပေးထားတာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ parts တွေအကြောင်းအရင်ပြောမယ် CPU မှာ9900 Core i7 9900ပဲသုံးထားတယ်အရင်ဗီဒီယိုတုန်းကပြောခဲ့သလိုမျိုးပဲ10 Gen တွေကထွက်တော့မယ်ဒါပေမဲ့မစောင့်နိုင်ဘူးအခုပဲဆင်ကျင်တယ်ဆိုလို့ရှိရင်အဲ့ဒါဆင်လို့ရတယ်ကျွန်တော်ဗီဒီယိုလုပ်နေတဲ့အချိန်မှာတော့10 Gen မထွက်သေးဘူးပေါ့နော်ထွက်ပြီးမရောက်သေးဘူးခင်ဗျားတို့ဒီဗီဒီယိုကြည့်နေတဲ့အချိန်မှာ10 Gen ထွက်နေပြီဆိုလို့ရှိရင်လည်း10 Gen Core i7 နဲ့အစားထိုးလိုက်လို့ရပါတယ် motherboard ကတော့ကျွန်တော်တို့ဒီမှာ Aorus ရဲ့ Z390 ကိုသုံးမိထားတယ်overclockable CPU မဟုတ်ဘဲနဲ့ Z390 ဘာလို့သုံးလဲဆိုတော့ဒီကောင်လည်းတိတ်လည်းဈေးမကြီးလောက်ဘူးဗျာပြီးတော့ Wi-Fi တွေပါတယ်လည်းပါလာပြီပြီးတော့နည်းနည်း Highend rate ဖြစ်နေပြီပဲဆိုတော့တခါတည်းဒီ Aorus လေးပဲထည့်ပေးလိုက်တယ်မဟုတ်ဘူးကျွန်တော်တို့ဒီနေ့ဆင်ပေးတဲ့အတိုင်းမဟုတ်ဘူးနည်းနည်းလေးပို့ပြီးတော့ CPU overclocking ဘာညာလုပ်ချင်တယ်ဆိုလို့ရှိရင်တော့ 9900K တို့အခုအသစ်ထွက်မဲ့ 10900K တို့အဲ့ဒါတွေလည်းသုံးလို့ရတယ်ဆိုတော့ကျွန်တော်တို့ဒီ build မှာperformance ကောင်းရုံနဲ့မဟုတ်ဘဲနဲ့ကျွန်တော်တို့က aesthetics ကိုလည်းနည်းနည်းဦးစားပေးထားတယ်ပေါ့နော်နည်းနည်းလေးလှရမယ်ပေါ့လူသေးရှင်ယူသေးလေးလည်းဖြစ်ရမယ်ဆိုတော့ကျွန်တော်တို့ဒီလိုမျိုး case အကြီးကြီးမှာ fan တွေကိုပြည့်အောင်ထည့်လိုက်ခြင်းတယ်ဆိုတော့ AIO ကိုကျွန်တော်တို့က 360mm AIO လေးလိုချင်တယ်ပေါ့နော်ဒါပေမဲ့ဒီ build မှာပတ်စံအရန်အများကြီးလည်းမသုံးညင်တဲ့အတွက် ID Cooling ရဲ့ Aura Flow 360လေးကိုပဲသုံးပေးလိုက်တယ်ဆိုတော့အဲ့ဒီကောင်က 360mm radiator ထဲမှာဆိုလို့ရှိရင်ဈေးသက်သာဆုံးပဲ$100လောက်ပဲပေးရမယ်radiator တော့နည်းနည်းပါတယ်ဆိုပေမဲ့ကျွန်တော်တို့ရဲ့ CPU ကလည်း overclockable CPU မဟုတ်တဲ့အတွက်အဆင်ပြေတယ်ဆိုတော့ aesthetically လည်းလှတယ်ဈေးလည်းမကြီးဘူးအလုံလည်းဖြစ်တယ်ပေါ့နော်မဟုတ်ဘူးကျွန်တော်တို့ကဒီနေရာမှာရှေ့တုန်းကပြောခဲ့သလိုမျိုးပဲ 10900K တို့ဘာလို့သုံးမှာဆိုလို့ရှိရင်တော့နည်းနည်းလေး upgrade လုပ်ဖို့အကြံပေးခြင်းတယ်ပေါ့ gaming ကိုပဲအဓိကထားမှဖြစ်တဲ့အတွက် RAM ကလည်းအများကြီးမလိုဘူးအဲ့ခါကျတော့ကျွန်တော်တို့ colorful iGame ရဲ့ 8GB RAM နှစ်ချောင်းထည့်ပေးထားတယ် 3200MHz အရေးအကြီးဆုံးပေါ့နော် gaming အတွက်အရေးအကြီးဆုံးပိုင်းကဘာလဲလို့ပြောလို့ရှိရင် GPU ဆိုတာလူတိုင်းသိပြီးသားဆိုတော့ဒီနေ့မှာ RTX graphic card တွေကမှလုံးဝ consumer level မှာအမြင့်ဆုံး Nvidia ရဲ့ RTX 2080 Ti ကိုသုံးပေးထားတာပါအဲ့ဒါဟိုမှာ colorful ရဲ့ iGame Vulkan X OC edition ပါဆိုတော့ကျွန်တော်တို့ဒီနေ့ build ရဲ့တဝက်နီးပါးလောက်ဒီဒါ GPU ကနေပြီးတော့နေရာယူနေတာဆိုတော့တကယ်လည်းအသုံးဝင်တယ်တကယ်လည်းအရေးပါတယ် game တွေမှာ FPS များများထွက်ဖို့ဆိုလို့ရှိရင် RTX 2080 Ti ကမရှိမဖြစ်ကိုလိုအပ်တယ်အထူးသဖြင့်ကိုက high resolution နဲ့ဆော့ချင်တာဆိုလို့ရှိရင်ပိုတောင်လိုအပ်သေးတယ်ဆိုတော့ဒါတွေအကုန်လုံး power လုပ်ဖို့အတွက် Seasonic ရဲ့ 750W 80+ Go ကိုသုံးပေးထားတယ်အများကြီးမလိုဘူး wattage အများကြီးမလိုဘူး storage မှာတော့ colorful ရဲ့ 256GB M.2 NVMe SSD ကိုထည့်ပေးထားတယ်တခြားကိုရဲ့ game library တွေပါတယ်တက်ထပ်သိမ်းနေတယ်ဆိုလို့ရှိရင်တော့ head disk ထည့်ပေါ့နော်ဆိုတော့ဒီ performance ဘိုင်းတွေကတော့ဒါပဲပေါ့နော်ဒီ parts တွေကိုကျွန်တော်တို့ကတမန်ငါရှန်ငါ case မှာလည်းထည့်လိုက်လို့ရတယ်ဒါပေမဲ့ဒီနေ့မှာကျွန်တော်တို့ကအဲ့လိုမျိုးမလုပ်ချင်ဘူး case ကြီးကိုကြည့်လိုက်တာနဲ့ဒီပုံကြီးကိုကြည့်လိုက်တာနဲ့ဒါကြီးက high end gaming rate ကြီးဆိုတာကိုသိသာစေချင်တဲ့အတွက်ကျွန်တော်တို့ဒီနေရာမှာ Lianli ရဲ့ PC O11 XL casing ကိုသုံးမိထားတယ်ဒီ casing ကတခြားကျွန်တော်တို့မြင်နေကြ casing တွေထက်ပိုပြီးတော့ထူတယ်ပေါ့နော်ဆိုတော့4000ဆန်ဆန်ဖြစ်သွားတယ်သူရဲ့ compartment system တွေကလည်းမိုက်တယ်ဆိုတော့သူရဲ့ intake တွေ exhaust တွေကနေရာတွေကနည်းနည်းပုံမှန် conventional case တွေနဲ့မတူဘူးပေါ့နော်ဆိုတော့အရှေ့ဘက်မှာတက်ထားတဲ့3လုံးဆိုလို့ရှိရင်ဒါ front panel ကနေထွက်တာမဟုတ်ဘဲနဲ့ side panel ကနေပြီးတော့ exhaust ထွက်မှာပါပြီးတော့ဒီနေရာမှာ Aura Flow 360လေးနဲ့ဆိုတော့အပေါ်ကလည်းအပြည့်ဖြစ်သွားတယ်ဆိုတော့ဒီ RGB တွေအကုန်လုံးရဲ့ဒီ case ရဲ့အကုန်လုံးပေါင်းကို$254ကျမယ်အရင်ဈေးသက်သာတဲ့အထဲမှာတော့မပေါဘူးဒါပေမဲ့ပြန်စဉ်းစားကြည့်လိုက်ရင်အရင်ဈေးကြီးတဲ့အထဲမှာလည်းမပေါဘူး Okay ဆိုတော့ပတ်စံနေကျွန်တော်တို့ဒီလောက်သုံးလိုက်ပြီပေါ့နော်အတိအကျပြောမယ်ဆိုလို့ရှိရင်$2699 US ဒေါ်လာသုံးလိုက်ပြီဆိုတော့ performance ကဘယ်လိုနေလဲ benchmark တွေချက်ကြည့်အောင်ဆိုတော့ဒီ build ကိုကျွန်တော်တို့ထုံးစံတိုင်းပဲဘယ်သူ့ကို recommend ပေးလဲဆိုတာပြောပြမယ်
4K gaming ဒါမှမဟုတ်3440 by 1440ကို144 Hz နဲ့ဆော့ကျင်တဲ့သူတွေဒါမှမဟုတ် 1440p ကိုမှထားပါတော့165 Hz တို့ဘာလို့အဲ့ဒါမျိုးနဲ့ဆော့ကျင်တဲ့သူတွေကို recommend ပေးတယ် gaming မှာအထူးသဖြင့် AAA တိုက်တဲ့တွေကို high setting high resolution နဲ့ high frame rate လိုချင်တဲ့ဆိုတဲ့သူမျိုးတွေအတွက်က RTX 2080 Ti ထက်လောလောဆယ်ကောင်းတဲ့ကတ်ဈေးကွက်ထဲမှာမရှိသေးဘူးဒီနေရာမှာဒီတဲ့နည်းနည်းပိုကောင်းတဲ့ CPU သုံးလိုက်မယ်ဆိုလို့ရှိရင် FPS တွေတော့အနေနဲ့အများတက်လာနိုင်တယ်ဒါပေမဲ့အများကြီးတက်လာမှာမဟုတ်ဘူးဒါပေမဲ့ပတ်စံကျတော့အများကြီးပိုသုံးလိုက်ရမယ်ဆိုတော့အားကြောင့်မလို့ကျွန်တော်တို့ဒီနေရာမှာ9700လေးပဲသုံးပေးထားတာပါပြီးတော့ဒီလိုမျိုး GPU performance မျိုးနဲ့ဆိုလို့ရှိရင် future proofing အတွက်လည်းတော်တော်လေးအဆင်ပြေတယ်ဒီကောင်ကိုထပ်ပြီးတော့မမြင့်ချင်ဘူးနောက်2နှစ်3နှစ်လောက်ဆက်သုံးနေတယ်ဆိုလို့ရှိရင်လည်းသုံးလို့အဆင်ပြေတယ် Okay ဆိုတော့ကျွန်တော်တို့ရဲ့ high end gaming PC build လေးကတော့ဒီလောက်ပဲခင်ဗျားတို့သာဆိုလို့ရှိရင်ရောကျွန်တော်နဲ့ဘယ်နေရာတွေမှာမတူဘဲနဲ့ပြောင်းပြီးတော့ဆင်ပြလိမ့်မယ်လို့ထင်လဲဆိုတော့ခင်ဗျားတို့သာဆိုလို့ရှိရင်ရော game ဆော့ဖို့အတွက်ကိုဒီလောက်သုံးကျင်လားဒါမှမဟုတ်သိချင်တာတွေရှိရဆိုလို့ရှိရင်လည်းအောက်က comment ထဲမှာပဲဝင်ရောက်ဆွေးနွေးမြင်မြင်ညှင်းခုန်သွားလို့ရပါတယ် Okay နောက်နေ့မှတွေ့တော့